လေးရကြပြလို့တဲ့ဒီညီလာခံမှာတော့အစိုးပွဲကိုစားပြုကိုယ်စားလှယ်စုစုပေါင်း82ဦးတို့ကသဘောထားမြင်တွေစာရုံးတွေတင်ပြခဲ့တာဖြစ်ပြီးပြည်내တောင်းတဲ့ကိစ္စတွေကိုယ်ပိုင်အုပ်ချုပ်ခွင့်တောင်းတာတွေလည်းရှိခဲ့ပါတယ်။တောင်းပလောင်မျိုးသားပါတီဟာ21ရာစုပင်လုံညီလာခံမှာပြည်내အစ်ပေါ်ထွန်းရေးတင်ပြဆွေးနွေးခဲ့ပါတယ်။နိုင်ငံတကာပညာရှင်တွေသတ်မှတ်ထားတဲ့စာရုံးအတိုင်းဆိုရင်သူတို့ဒေတာကိုပြည်내သတ်မှတ်တဲ့ကြောင်းမဝင်ထုကဆိုပါတယ်။ပြည်내ရတဲ့မရတဲ့လူစံနှုန်းနေနဲ့တိုင်းတာကြမလဲဒီနေ့တစ်ခုဖက်စည်းမယ်ဆိုရင်တော့သူတတ်မှတ်ထားတဲ့အရင်ချင်းလေးတွေ norm လေးတွေရှိဖို့လိုတယ်ဆိုတော့ကျွန်တော်ယူဆပါတယ်ဆိုတော့ကျွန်တော်ပြောရတဲ့အဆက်တစ်သက်တည်းရှိတဲ့လူကြီးအနေမြေနေထားစီးပွားရေးနောက်ခံသမိုင်းကြောင်းနိုင်ငံအမျိုးသားမှုမတူညီ क्वे ပြားတဲ့ဘာတဲ့စာပေစကားတရီထုံနာစာရအားအားတွေတော့ရှိဖို့လိုအပ်နေပေါ့ပြီးတော့မှအဓိကအရေးကြီးတာကတော့ဒီနိုင်ငံရဲ့ဌာနေတိုင်းသားဖြစ်ရမယ်ဆိုတဲ့အချက်တွေလည်းပါတာဒါတွေသူ norm လေးတွေနဲ့တတ်မှတ်ထားပြီးတော့မှပြည်နယ်ရသည်မရသည်ဆိုတာလေးတတ်မှတ်သွားဖို့လိုတယ်ပြည်နယ်ဘယ်တစ်ခုအတိုင်းပဲတစ်ခုဆိုတာတော့တတ်မှတ်ဖို့မလိုအပ်ဘူးလို့ကျွန်တော်အနေနဲ့ယူဆပါတယ်တိုင်းလျံရှမ်းနေမြို့သားဖွံ့ဖြိုးတိုးတက်ရေးပါတီကလည်းကိုပိုင်အုပ်ချုပ်ခွင့်နဲ့ပြည်내တောင်းဆိုခဲ့ပြီးတိုင်းလျံရှမ်းနေလူမျိုးတွေကိုနိုင်ငံတော်ကတည်ဝင်အတိအမှန်ပြုပေးဖို့ကိုလည်းတင်ပြခဲ့ပါတယ်ကျွန်တော်တို့ကိုကန့်ကြမှာကိုဖန်တီးခြင်းနဲ့ကိုပိုင်ပြတ်ထမ်းခွင့်ပို့ခြင်းနဲ့နော်တနည်းအားဖြင့်ဒါဝန်ထိချုပ်တွေတော့နော်ကျွန်တော်တို့ပြည်내လူချင်းနဲ့ပေါ့ဗျာဒုတိယတစ်ချက်အနေနဲ့ကျွန်တော်တို့လူမျိုးကိုနိုင်ငံတော်ကတရားဝင်အတိအမှန်ပြုပေးဖို့ကျွန်တော်တို့တောင်းဆိုတယ်ဒါကျွန်တော်တို့စာတိုင်းအဖြစ်ချုပ်ကဒါပါပဲ။ညီလာခံမှာပြည်내တောင်းတဲ့ကိစ္စတွေကိုပိုင်အုပ်ချုပ်ခွင့်တောင်းတာတွေနဲ့ပတ်သက်ပြီးပရိုစော့ဖ်ဝဲထူးဝင်းကတော့ကိုယ့်ရဲ့သဘောထားကိုလွတ်လွတ်လပ်လပ်တင်ပြလို့ရပေမဲ့လက်တွေ့ကျဖို့လိုတယ်လို့ဆိုပါတယ်။နိုင်ငံရေးပြုပြင်ပြောင်းလဲရေးတွေဟာလက်တွေ့ကျပြီးကောင်းတဲ့ follow ရတဲ့နိုင်ငံရေးသဘောတူညီချက်ရမှသာဖြေရမယ်လို့ဆိုပါတယ်။ဒါတော့တင်တာကိုယ်သဘောထားတင်တာလွတ်လွတ်လပ်လပ်တင်လို့ရတယ်ဒါပေမဲ့အဖြေကတော့နိုင်ငံရေးပြုလို့ဆွေးနွေးဝဲမှာသာဘယ်လိုဖြစ်နေတယ်လဲဘယ်လိုဖြစ်ထိုက်လဲဟိုကူဖြစ်စီချင်တာတခုပဲတော့ကြည့်လို့မရဘူးဖြစ်တင်တယ်ကျွန်တော်နိုင်ငံနဲ့တက်ရည်တဲ့အနေထားပေါ်ဘယ်လိုဖြစ်ဖြစ်ဖြစ်ထိုက်တယ်ဆိုတာလက်တွေ့လက်ကျတဲ့အကောင့်ထဲပေါ်လို့လည်းရတဲ့နိုင်ငံရေးသဘောတူညီချက်တော့ရအောင်လို့ဖြစ်ပါတယ်အော်တိုဘာနဲ့နိုဝင်ဘာလတွေမှာမျိုးသားစစ်နိုင်ငံရေးဆွေးနွေးပွဲတွေကိုဒေသလိုက်လူမျိုးလိုက်အကြောင်းအရာလိုက်ဆက်လက်ဆောင်ရွက်သွားမှာဖြစ်ပြီးနောက်6လအကြာမှာဒုတိယအကြိမ်21ရာစုပင်လုံညီလာခံကိုထပ်မံကျင်းပသွားမှာဖြစ်ပါတယ်